என்ன சார், என்னதான் மேலாவா இனியத்தையுமே நீங்கள் பாகம் செய்யணும். தத்தீக உபரி மகோபாபு தத்தீக உபரி தத்தினோ தத்தீக உபரி ராஜாமே. ஹலோ ရစီလောကဥရိနေပဲအောင်ချုပ်မှုကန္တလူမွေးပဝင်းရအားလုံးပါဆိုရင်တသက်ကအဲ့ဥမေမပါပဲနဲ့ဆောင်ရလို့မရတရားရောဟာတရားသူကြီးတွေငါတရားသူကြီးပဲဆုံးပြချက်သလိုဆုံးပြမယ်ဆုံးပြလို့မရဒီတသက်ကအဲ့ဥမေကို တိုင်းတာပြီးတော့ဘယ်အချက်ကတော့တသင်ကဝေတဲ့ဘယ်အချက်ကတော့တသင်ကမဝင်ဘူးเนาะအဲ့ဒါလေးအားလုံးဒီနေ့စပြီးတော့သင်တယ်ဒီဆောင်မရသေးရင်ဒီမှာထုတ်ယူပါเนาะထုတ်ယူပါအဲ့တော့တသင်ကအဲ့ဥပဒေမှာနှစ်ပိုင်းရှိတစ်ပိုင်းကတော့ not the way documentary evidence ဆာဒမတ်တာတကယ်ကံရဲ့ရောက်တော့နောက်တဲ့ခကျင်းနဲ့ပတ်သက်လာရင်ပုံမှန်တစ်ခုရှိတသက်ကအဲ့ဒီပုံမှာမာဇတ်ကိုရဲ့ဆောက်စီမာဇတ်ကိုဘာပြောလဲဆိုတော့ဤဆာဒမတ်တာ တဲ့ကံကြက်ကိုစာရမတ်သားတိုင်းကိုကျင်ပြနှုတ်နဲ့မတင်ပြဘူးဒါကြောင့်လေစာရမတ်သားတိုင်းကံကြက်ကိုစာရမတ်သားကိုကျင်ပြနှုတ်နဲ့မတင်ပြလေဒီစာချုပ်ကြီးကိုဖတ်ပြီးတော့တသိကမတင်တဲ့တကယ်လို့တင်ရင်လည်းကောက်ွက်တော့ဒီလိုဖတ်ပြီးမတင်ရဘူးတရားမဟုတ်ဒီမှာအစိုးရ ချေလို့အဲ့ဒီမှာလည်းပဲဒီစာမှာပါတဲ့ချက်ပြုံကူးရေးပြီးတော့တရားဆွဆုံလို့မရဘူးတကယ်လို့ကူးရေးကြရင်ထုတ်ပြန်ခိုင်းလို့ရတော့အဲ့လိုအဲ့ဒါ50နဲ့ကိုမဆက်ဘောကနှုတ်သက်ကြွကြလွဲပြီးတော့စာနာမှတ်သားတွေကိုဒီမှာလက်မတင်နေနှုတ်သက်ကြွကြပဲတင် နောက်ချောက်စေအာယုံကားပါလေနော်ကိုကိုယ်နဲ့မြင်ကိုယ်နဲ့မြင်တာဖြစ်ရကြားရင်လည်းကိုယ်နဲ့ကြားမယ်အရသာဆိုရင်လည်းကိုယ်နဲ့ခံနေခါတယ်ဆက်တယ်ဒါဖြစ်ပြမှုပြရနော်နောက်ပါလေဒါရှာဒါကမျိုးစိဒါကနာဒါရှာ တော်တော့ပါလေအမေပြောတယ်ပြောတယ်အမေအဲ့လိုအနံ့ရခြင်းမရခြင်းတချို့185ရမိလောက်မှုဖြင့်ညွန်နဲ့ရအနံ့နောက်ဆုံးတစ်ချက်ကတော့နာရမဆိုင်နဲ့ ထိတွေ့အာယုံငါးပါးတတိဒီအာယုံငါးပါးနဲ့မြင်နေကြတဲ့အရာသာအနံ့ထိတွေ့မှုမဟုတ်ရင်ပြပြလို့မရအဲ့လိုမဟုတ်ဘဲနဲ့အာယုံငါးပါးနဲ့ထိတွေ့မှုမဟုတ်ဘဲနဲ့ပြင်ပြရင်တစ်ဆင့်ကြားစကား ပြာစေပြာကြားစေပြန်ပြောတာကြားတယ်ဒါပြန်ပြောတာအဲ့လိုတစ်ဆင့်ကြားစကားသည်ကိုကြားတာကနားရဲ့အာယုံပေါ်မှာမူတည်ပြီးတော့အတန်တမျိုးပြီးခြင်းပဲဖြစ်ဟိုနေ့ကနမူနာပြောသလိုပေါ့အာကြိုက်ကုန်းကြိုက်ကုန်းလို့ပေါ်တယ်ပြောတော့
Jogo, Pina, Ayonghe, Jamme Mujo, the Saint Jazagadi, the Tigan, Mumu, Erao, Yase is not evident. Babole, Yase is not evident. Babiola, Mua. ကျွေးမှာသူ့နောက်တည့်ခံကြလို့ခေါ်တယ်ဒီပင်နားလည်လားဒီစာဖတ်မှုနဲ့ဒါကလည်းနားလည်အောင်မှတ်ပြီးတော့သင်သွားလိုက်နော်သင်ပေးမယ်ဒါကလို့နားမလည်ဘူးနောက်တစ်ခေါက်ဆိုလဲနောက်တစ်ခေါက်ပြောပေးမယ်အဲ့တော့ဒီနောက်တည့်ခံကြနဲ့ပတ်သက်ပြီးတော့ဘယ်လိုတည့်နေတည့်ခံလို့ရလဲနော်နောက်တည့်ခံကြဆိုတာ ลูกปู่ก็ပြောเลยตะเนี่ยพี่สกาပြောจัดตอนตะดิสกาပြောจัดได้ตะดิดิลูกตะดิเนาะเนี่ยก็สกาไม่ပြောจัดดิ documentary evidence ကိုခေါ်ပါတယ်သူဒီစာတမ်းမှတ်သားကိုတင်ပြရမယ်တင်ပြရတော့ဒီနေ့ဦးဆက်တင်သွားမယ်ဘယ်လိုတင်ပြမှာလက်ရေးလက်မှတ်သိတယ်ကိုကိုယ်တိုင်လက်မှတ်ထိုးတာတဲ့သူဘမုတ်စာချုပ်ထုတ်တာကိုမြင်တဲ့လူအဲ့ဒီစာချုပ်ကို ဟက်ကြည့်ပြီးတော့တည်တယ်သူအဲ့ဒီလူနဲ့တက်တဲ့ကံဖြစ်တင်ပြနော်အဲ့ဒါဒီနေ့တစ်ဆက်တည်းသွားမယ်ဘုလောလောဆယ်ဒီဘက်ဘက်ကိုအရင်သွားမယ်သူတို့ကိုရောက်လိုက်ဒီရောက်လိုက်ဆိုရင်ရောသွားမယ်အဲ့တော့မန်းဆက်ဘုရားဗာပြောလဲစာတမ်းမှတ်တာတက်တဲ့ကံချက်ကလွဲပြီးတော့နှုတ်နဲ့ပြန်မယ်အဲ့ဒီနှုတ်နဲ့တက်တဲ့ကံချက်ဒီ တဲ့ရင်ကြည့်တာဖြစ်ရတယ်။တဆင်ကြတာဖြစ်ကြရအောင်။အဲ့ဒီလိုတဲ့ခံနေရတဲ့လူပုဂ္ဂိုလ်ဖြစ်တဲ့သူ့စကားပြောတဲ့သောတဲ့ရင်လို့ခေါ်တယ်။နားလည်မြန်။ဒါဖြင့်ကြည့်အောင်။ဘုမ္မာတရားတဆက်ရှိ။ဘယ်သူမဆိုးတဲ့ခံ။နော်အဲ့ဒီမှာမတူတဲ့တစ်ချက်ရှိ။တဲ့ခံခြင်းနဲ့ ပဒေညင်းပြုခြင်းပဒေညင်းကစာချုပ်ချုပ်စာချုပ်ချုပ်ကမှအရေးချင်းနဲ့ရအရေးကြီးတယ်တင်းချက်ကအသက်30နှစ်ပြည့်ရအသက်30နှစ်ကလေးကိုသွားပြီးပတ်စံထုတ်မှုချင်းနဲ့ဒါကြောင့်လေဒီစာချုပ်မှာလက်မှတ်ထိုးမထိုးခံထိုးတဲ့ဥစ္စာစက္ကူဆုံးဘာမှသုံးမရ 三十年二，三九九五没有。那个四十五路三九九五没有，哪都没有吧？那个，哦，四十五没毛不嘞？谁报错的？谁啊？谁？那没读书的，谁报的？没毛，我不要的，没毛，我不要的，我。 เนาะစိတ်ပေါ်သွင်းစာချုပ်ချုပ်လို့မရဘူးအသက်30နှစ်မပြည့်ရင်စာချုပ်ချုပ်လို့မရဘူးခုတက်တဲ့ကအဲ့ဒီလိုမဟုတ်ဘူး30နှစ်မပြည့်ရင်လည်းနေပါစေစိတ်ပေါ်သွင်းတယ်သူတက်တဲ့ခါလို့ရပါလားရပါဘူးဒါပါလားရပါဘူးပြန်ပြောအောင်ရပါလားရပါဘူးရတယ်နေရတယ်ကြည့်ကြည့်ရင်တက်တဲ့ကအဲ့ဥပဒေကိုဖွင့်လိုက် ပုံမှန်တရားကိုဆက်ရှိအောင်ကရှင်းလင်းချက်ကိုဖတ်ကြည့်ရူတုတုရာရီယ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 
မိဘရလာတာတော့ကျွန်တော်အင်းရလာခဲ့ဒါဆိုရင်စိတ်ပေါ်တို့တာတော့မှန်တယ်မင်းတဲ့မင်းကိုနားမလည်ဘူးလားနားပါတယ်မင်းတော်စားပြီးပြီလားစားပြီးပါပြီမင်းတဲ့မင်းကိုကိုစီလျော်ဖြစ်နေတယ်ဒါပြီးစိတ်ပေါ်တို့သူယူနေတဲ့သူတသက်ခံနိုင်တယ်ဧကပါလေမင်းမျိုးတော်မင်းကိုနားမလည်ရဒေဝနာလေးလားအရင်ကနေမတူဘူးအရင်ကမှဆက်ရှင်နဲ့အောက်စာချုပ်ကမချုပ်နဲ့အဲ့ဒီစာချုပ်ကဘာရီဘယ်ကွန်ထရက်ပြည့်ပြည့်လေသဘောတူညီချက်ဘာကြောင့်လို့ဗရင်ကြီးပြုတ်ပိုင်ခွင့်အရေးချင်းမရှိလို့နှစ်ချက်ပဲအရွယ်ရောက်ပြီးသူဖြစ်ရမယ်စိတ်ပေါ်ကွတ်သူမဖြစ်စေရဒါဆိုရင်စာချုပ်ချုပ်လို့ရတယ်ဒါဆိုရင်အယောင်းဝင်လုံးဝအပေါင်းနှံလုံးမဲ့အချင်းငါလုံးမဲ့စာချုပ်ချုပ်မဲ့ဆက်ရှင်နေအောင်မချုပ်ပါနဲ့เนาะအဲ့ဒီချုပ်ဆိုရင်းပြည့်ပြည့်ဒီမှာပြည့်ပြည့်ပဲမဲ့တသက်ခံရကြတော့တသက်ခံနိုင်ခွင့်ရှိတယ်ကျွန်တော်ဒီထုတ်ပေးရတဲ့ဆရာလေးကြည့်အောင်တသက်ခံအဥပဒေတသက်ခံအဥပဒေအဲ့ဘယ်ချက်မှကြီးနှုတ်တဲ့ခံကြဟာလူပုဂ္ဂိုလ်ကပဲသိနေပါလေပြတ်သက်ရှိမိသူမဆိုးဘယ်သူမှဖြစ်ဖြစ်မိပြန်သောမိဘကိုနားလည်းမလဲဘူးဖြေလည်းမဖြေနိုင်တသက်ခံခွင့်မရှိသူ့ရဲ့ဆင်းရဲဘက်ကိုပြန်ယူမိပြန်သောမိဘကိုနားလည်းလေဖြေလည်းဖြေနိုင်တယ်တသက်ခံခွင့်ရှိတယ်နောက်နေโอကိုစိတ်ရောလာအသက်ရွယ်နေရွယ်လူချင်းကြောင့်ဘောလကောโอအသက်ရွယ်โอမင်းချင်းကြောင့်ဘောလကောကိုစိတ်ကိုနေပြစေစိတ်နိုင်ပြစေရောလာဒီနာတစ်ခုခုဆွဲကန့်နေလို့ဘယ်ဖြစ်ဖြစ်နားမလဲမင်းမြန်သောမိကူကိုနားမလဲဘူးခင်နိုင်ဖြေဆိုနိုင်ခင်နိုင်ခင်နိုင်ရင်မရှိရင်ဖြေဆိုနိုင်ရင်မရှိရင်မခံရသတိဖြင့်အစ်စ်ခံလို့မရဘူးဒါကြောင့်မလို့တရားရုံးတွေမှာကလေးသတိကိုစစ်တယ်အရင်ဆုံးမလုပ်ရလေကလေးကိုခိုင်းတားနာမယ်ဘယ်လိုခေါ်လဲတားရဲ့အဖေရဘူးလဲအမေရဘူးလဲတော့ဘယ်ကြောင့်မှနေလဲသားအလကနေမှနေပါလေတောင်းရှင်မနာမည်ဘူးလေတော့တီတာမှာဒီဖြစ်နေတယ်သဘဉ္ဇဲရောက်ပြီလေသာသုံးနှန်းရောက်ပါပြီမင်းမြေမုံမိဘကိုစမ်းတက်ပြီးတော့မေးရအယူနဲ့ဒီတိုင်းနဲ့စိတ်ပေါ်ပြုတ်မင်းကဘယ်လာလဲမင်းသဘလောက်ရှိပြီလေစမ်းတက်တဲ့မင်းကိုမေးရမင်းတို့ဖြစ်နေရင်ဒါကြေခံဝင်ရှိအဲ့တော့အဓိကအချက်ကြီးမေးလာမှုဖြေနိုင်ဖို့အဓိကမင်းမျက်စောမင်းဝန်နားလဲတဲ့ဖြေနိုင်တဲ့ဘယ်သူမှဆိုတတ်တဲ့ခံလို့ရနော်အဲ့တော့ဒီအတဆက်ရှိကိုအတူကောင်းလေးဖတ်ကြည့်ရအောင်မင်းသူမဆိုမင်းကိုကိုစိတ်ရောတာနားမလဲဖြေနိုင်ရှင်းနေကြလေရပါလေအယူလေမိမိတို့မိဖို့ရားတယ်တသိခံခွင့်ရှိတယ်အဲ့တော့နောက်ပိုင်းမှာဆရာမိဖို့အကိုလေးတွေမိဖို့ထုတ်မယ်ထုတ်ပြီးတော့မိဖို့တရားလောက်လူရင်းကိုရှင်းနေတယ်ပေါ့နော်အယူတသိခံနိုင်ပါသလားဟိုကတသိခံနိုင်ကြီးအချို့ကတသိမခံနိုင်ဘယ်ကမှတသိခံနိုင်လဲမင်းမလို့မင်းကိုနားလည်ပြီးရှင်းနိုင်ရင်တကယ်ခလို့ရတယ်အဲ့လိုမိကုန်းလေးတွေနေပြီးတော့ဆွချမှာရှိနော်အဲ့ဒီဆွချမဲ့စောင်းနေရအရန်ဘုဒ္ဓကျောင်းကအလူသွားခံလာတော့ဟိုးပေါ်မှာစောင်းအောင်ပြက်ပြက်ကျိုးရင်းနဲ့စီးလာအဲ့ရှင်းနေတယောက်ကသူရှင်းနေကျမကြီးမကောင်းလို့ရှင်းနေလို့ဆွမလိုက်ဆွတော့ကျောင်းကလူကျင်တယ်
ရာတင်းတော်တို့ပြန်ပြီးပြူပါအဲ့တော့ဒီတိုင်းရော့ရော့ဆိုရင်တံပေါ်မရှိရခဲမှယတနာတက်ခဲမှပြင်းပြန်ခက်ခက်ခဲခဲတူးပေါ်ရမှအဲ့ဒီယတနာတံပေါ်ရှိပညာကောင်လည်းခက်ခက်ခဲခဲသင်ယူမှတံပေါ်ရှိနော်အဲ့ဒီလိုပဲဒီဆောင်ကိုလည်းတံပေါ်ရှိရှိအရင်တော့တင်တန်းတက်ဘူးတဲ့လူတွေရှိပါတယ်လက်တော်ကြည့်ပါဦးလူတွေတော့တင်တန်းတော့အောင်းနေအများကြီးကြရတယ်ကျတော့ဘာလို့လဲကိပဲလက်ကြိုက်ဖုံးနေကံမီကအလုံး30လောက်ကြာအလူတော့ခံတာဒီမှာစာမေးတဲ့အတန်းညွှန်းမှာစာဖြေတိုင်းနဲ့ရလို့ရှိရင်ပထမဒုတိယတတိယစုပေးတယ်ကျန်တော်တော့အဝိတ္တိအခြေလေးဝန်းဆက်တွေကြီးတွေမှတ်မိတော့အများကြီးအကြောင်းစုပေးခဲ့တာအခုလည်းစူးစမ်းနေစာစူးစမ်းပါခဲ့တော့တရားတစ်ဆက်ကိုကြည့်ရအောင်ဆိုအားစာချရုံးရှိနှုတ်မဲ့ကြားပါပါဦးဆိုအားစာချရုံးရှိနှုတ်မဲ့ဆိုအားနေတဲ့စကားမပြောတတ်တဲ့နော်ဆိုအားမင်းတို့စားပြီလားအော်ဟုတ်ဩမင်းဘယ်ရလားဩအာအာဒါပဲပြောတယ်ငါငါကြားလာဆိုတော့ပြောတယ်အဲ့ဒါဘာလဲဆိုတော့international language အပြည့်ပြည့်စရာလေအဲ့မင်းသူလို့စားလားအာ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 ဒါသူလို့စားကြအဲ့ဒါအမှုအရာနဲ့ပြဆုံးအနေနဲ့လူတဲ့စာစာနဲ့ရေးစာချင်းဖြင့်သတိခံနိုင်တယ်မင်းသမင်းစားပြီမိလားစာပြီးပါပြီဒီကလုံးဝမှရေးပြီးတော့တရားရုံးပြတရားရုံးကစာပြီးပါပြီအင်းနဲ့ဒီနဲ့ဘာဖြစ်တာတွေ့လဲဟောအေကိုဘီကဒုံနဲ့ရိုက်ကြည့်စာနဲ့ရေးတယ်အဲ့ဒါကိုတရားမှာပြပြအဲ့ဒီလိုရေးခြင်းဒီအိမ်မာရဲ့ရေးတာလို့မရအိမ်မာရဲ့အေးမလို့မလို့ဟောဖူးရင်ရောရောအဲ့လိုတော့ပြီးလို့မရဘူးအဲ့ဒီမှာပါတယ်ဆိုအစာချာစာလို့ရစာနဲ့ချာလို့ရချာမိနေမမြင်အောင်မကြောက်ဘူးအင်းနဲ့ဘင်းနဲ့ဘာဖြစ်လဲဘူးမသိဘူးတော့အဲ့ဒီလိုတတ်တည်ခံအချာမိနေအမှုအရာနဲ့တတ်တည်ခံအချာစာလို့ရတော့စာနဲ့ရေးရအဲ့ဒီမှာရုံးရှိရုံးပြတော့ဘာပြောလဲအဲ့ဒီစာနဲ့ရေးခြင်းဒီရုံးချင်းမှာရေးရမယ်အိမ်မှာရေးယူတာတော့မရဘူးဒီမှာနားလေနောက်နှုတ်မှအဲ့ဒီလိုစာနဲ့ရေးတာရအချာကြီးနဲ့တတ်တဲ့ခန္ဓာတွေကိုတရားရုံးမှာနှုတ်တတ်တဲ့ခံခဲ့တော့နှုတ်ရတယ်နှုတ်မှဆိုတာနှုတ်တတ်တဲ့ခံခဲ့လို့နှုတ်ရတယ်ဒီမှာနားလေနော်ဟန်ဒီရုပ်ဆက်ကိုလေးတခါတော့ထကြည့်ပါဦးဆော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 ဟုတ်ပါပြီသားသားဆိုအားစာချရုံးရှိနှုတ်မဲ့နောက်တစ်ခေါက်ဆိုအားစာချရုံးရှိနှုတ်မဲ့ဆိုအားပါလေတို့ဘာမှမပြောတတ်တဲ့မပြောတတ်တဲ့သတ်သိစာချစာချရုံးရှိနှုတ်မဲ့ဒီကေအမှန်တကယ်ရုံးရှိခြင်းဖြစ်ဖြစ်သတ်သိခံနိုင်တယ်အဲ့ဒီလိုသတ်သိခံခြင်းသည်ရုံးရှိနှုတ်မဲ့အဲ့ဒီလိုဆိုရတဲ့လူတသက်ခံရင်စာနဲ့ရေးတာပဲဖြစ်ဖြစ်အမှုအရာပဲဖြစ်ဖြစ်သူ့ကိုဘာတသက်ခံချက်နော်တသက်ခံချက်လို့ဖြစ်ပါရဲ့ဒါဆိုရင်တသက်ဥစ္စာနားလည်မလားနားပါပြီခက်လားခက်ပါဦးနော်နောက်ပြန်နေစေပြန်နေစေမှုတဲ့
ကျမကျမခဏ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 
အမှုတစ်ခုမှာနော်အမှုတွေဖြစ်ပွားတဲ့အမှုမှာလေယောက်ျားဆွဲတဲ့မှုကဇနီးဟာတိုက်တယ်ကိုယ်ကပြောတတ်တယ်တိုက်တယ်ဇနီးဆွဲတဲ့မှုမှာလေယောက်ျားကတိုက်တယ်တိုက်တယ်ခဏနေပြမှုမှာပဲပြပြညမှာပဲပြပြတတ်တယ်ခံနိုင်ခွင့်ရှိတယ်ဆရာနေပြတော်မြန်မာသားမှာအတန်တွေ့နေတော့ကျဲယူတယ်လို့နဲ့မေးကြတာကျားရဲ့သူယောက်ျားပြေလို့လုပ်တယ်တဲ့သူမိမတက်တည်ပြီးစစ်ခံလို့ရလာလားဟိုနေဒီမှာပို့ပြီးတော့ဘုဒ္ဓကအားနေတာပေါ့နော်နောက်ဒီတက်တည်ဦးရင်လည်းသူတို့လက်ထဲပဲရှိတယ်အဲ့တော့သူတို့မင်းတော့ဖြေပေးရတယ်ဘယ်မှုမှပဲဖြစ်ဖြစ်ဦးလေးဆွဲတဲ့မှုမှအတော်လဲတက်တည်ခံလို့ရတယ်အတော်ဆွဲတဲ့မှုမှသူတွေသူမတွေတက်တည်ခံလို့ရတယ်အဖေမေဆွေးတဲ့မှုမှာတာသမီတောက်ရခံလို့ရနေနေမရနဲ့ဒီယောက်ျားဆွေးတဲ့မှုမှာမယားတောက်ရခံနိုင်နဲ့မယားဆွေးတဲ့မှုမှာဒီယောက်ျားတောက်ရခံနိုင်နဲ့ပြမှုမှာလည်းပြပြနေမှာပါလေပြပြတောက်ရခံနိုင်ခွင့်ရှိတယ်ကဲမေဘူးလေးတခုမေးကြပါအဲ့ဒါမှမပါဘူးပြတော့တော့တထောင်နဲ့တထောင်တော့ပြန်မိကုန်ပြင်တထောင်ဖြူချာနော်ဒီဒီနားမုံလဲကျွေးကော်ဖီလဲတိုက်ကြတထောင်လဲရတထောင်လဲရညောင်းနဲ့နင်းပေးဦးမယ်ဟေးမရှိလဲတော့လဲကွာတော့လဲတထောင်မလို့တော့လဲတထောင်မနှစ်တောင်းလို့လဲမတထောင်မလို့ခင်းနေရကြည့်တယ်ငါဘယ်မှာရပါဖြူချာနော်အခုပရိကွချင်းပေါ့တဏ္ဍာမမေးကြည့်ရတော့ဒီခဏနေရဲ့ခင်မွေးရဲ့မှုမှာဇနီးတည်းခဏနေဇနီးရဲ့မှုမှာခင်မွေးတည်းခဏနေမေးတဲ့မိန်းကောင်ကဘယ်လိုအချိန်နေမှာတည်းခဏနေလဲဘယ်လိုအချိန်နေမှာတည်းခဏနေလဲဘလူးကားလည်းဝင်လာတော့ဘာလဲကြီးမှာပါတင်နားလဲဟာမိမေတော့မေကောဟာလဲနားလည်းပြီးဖြင်းနိုင်တယ်တည့်တယ်ရနိုင်တယ်ဘာလဲဟာမိမေကတော့မမေရသေးဘူးကတည်းကတရားတစ်စက်ရှိကိုစောင့်ထဲမကြည့်နဲ့စောင့်ထဲလည်းမကြည့်နဲ့အလို့ပြောကြည့်ပြာဒစက်ရှိကဘာပြောလဲဒီလိုမျိုးဆိုတယ်အဲ့ဒါညွယ်ရေရေညွယ်ဟိုးလေးတို့မှာစေတော့ဆိုင်ဘာလို့ကတော့ချင်းတော့ဖြစ်စေမင်းရဲ့အဖေကိုဘာလဲရမယ်ရမယ်ခံနေဆက်ရှိဘူးဟုတ်ပြီနော်ယူနေတဲ့လူတက်စေခံလို့ရမယ်အဲဒီဝါးစားလို့ဝါးလို့ပြီးတော့အဲတည့်ခါနေတော့ဝါးစားတယ်။နော်ဒါပြင်အခုပုံမှန်၅ခုနော်ပုံမှန်တက်ကနေ169မှာအခု၅ခုအလို့မရဘူးလား။ဒါလေးကိုဖြတ်ပြီးတော့ပြောရရောရပါလား။ရပါပါပြီ။ဖြစ်တယ်နော်။ကကြည့်လိုက်ပါကြည့်ပြီးတော့တခါပြောလို့မကြည့်တဲ့ငုံကြီးပါဒီမှာပဲကြည့်ပြီးတော့ပြောပုံမှန်59ကပါပြောတယ်ဆံမဲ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 
မပေါက်ပါဘူးလားကဲကိုကဘာပြောလဲသာသနာ့ဘုရားဘုရားနှုတ်ခင်တက္ကနနဲ့ဘာ59နှုတ်နဲ့တက္ကနကြီးအာယောပရိသာအာယောမနဘာလဲဘယ်လိုမှအလေးငိုက်ကိုမလို့မရအာယောငါးပါးနဲ့ခိတွေ့တိဒါဆိုရင်နှုတ်တော့တဲ့ခံချက်တိအဲ့ဒီကိစ္စရတယ်အဲ့ဒီလိုတိုင်းမရှိဘူးသူများပြောတာကိုကြားတယ်ပြန်ပြောမယ်ဒါဆိုရင်ကိုရှင်ကြားတော့တဲ့ဒီကံကျေးဘုရားစေကိစ္စမာရဲ့ကိုကြီးမှလူပြောလမ်းလျှောက်လာတယ်ထွန်းတယ်ထွန်းတယ်ဟဲ့ဘာဖြစ်တော့ခလုတ်တိုက်တယ်ဗျာကျုပ်ခလုတ်တိုက်တယ်ရှင်းသားရောက်တော့ဟဲ့အဲ့လိုဘာဖြစ်တော့ဟဲ့ခပြုတ်ကြိုက်တာဟာခလုတ်ကြိုက်တာကိုခပြုတ်ကြိုက်တာအဲ့ဒါနဲ့ဟိုးရှင်းသားလည်းရောက်တော့ဟဲ့တယုံရိုက်တယ်ဆိုပါလားစကားကစလိုက်ကားတော့ကျုပ်စင်ကြားစကားသည်ကတိကဘာကြောင့်မဝင်လဲဖြစ်ရင်တထောင်ရစရည်နော်အဲ့လိုမရဘူးဖြေးဖြေးတော့သတိကြားစကားကသတိကံမဝင်ရတဲ့အကြောင်းကြီးကဒီအဲ့တစင်းညာသတိကံပြန်မူတည်ပြီးတော့တရားရုံးကမင်းနဲ့နောက်ဖို့ဆိုပြောကြည့်လူကောင်းအောင်တော်တော်ချင်းနဲ့ထားဘူးမင်းနဲ့နောက်ဆုံးသတိညာသတိကံကိုတက်ခတ်နိုင်မယ်လို့လွယ်လွယ်ကူကူဆွဆွဲလို့လည်းရတယ်တရားရုံးအတွက်တရားရုံးအနေနဲ့ဒီသတိညာသတိကံချက်ကိုသာလက်ခံနိုင်မယ်ဆိုရင်လူသတိပြန်ကြတဲ့အခါမှာကိုယ်နဲ့ကြည့်ဟုတ်တယ်ပြောကြမလို့ကတော့တိတ်တိတ်ကြီးကျန်မဟုတ်တယ်လို့ဖြစ်သွားရင်တော့တို့လက်ခံလို့မရဘူး။အလုံးကြည်ပါ။စကပုံနဲ့ကိုင်းနေ။အဲ့ဒါကဘာပါလဲ။တမူးတာ။တော်တယ်။စီသွတ်ဒီမှာမဟုတ်ဘူး။ဟိုတင်နှမ်းပါလေကစံပေးရင်ရတယ်။အဲ့ဒီဘယုံတုတ်ကလောက်တာတခုဆိုးတယ်။အဲ့ဒါလေးချိန်လိုက်လူကောင်းပဲ။အဲ့ဒါမချိန်လို့ရှိရင်အယူရဲ့လား။အဲ့တောင်းတဲ့ရေအိုက်တဲ့ဒီကျောင်းသူတွေကိုလိုင်းတော့ဆံမရတဲ့လိုက်တော့အဲ့ဒါအိုက်တဲ့ဒီကျောင်းသူတွေကိုလိုင်းတော့ဆံမရတဲ့လိုက်တော့တော်ပြီတော်လေပြဲနေဘန်းနေနန်းလေမပြောပါနဲ့ကိုမပြောကြတော့ဆိုတလေးရောအဲ့တော့မာဇတ်ဘို60လက်ချင်းမင်းမေဖြက်သာသကိုသာရမသာသတိကညမတော်နှုတ်နဲ့တည်းတည်းကံတည်းဆောင်းစေနှုတ်နဲ့တည်းတည်းကံတည်းကိုသိရမည်သစင်ကြာရမည်နားလည်ပြီနော်ဒါတခုဖြစ်ပြီပြီးတော့နောက်တစ်စိလူပုဂ္ဂိုလ်ဖြစ်တဲ့အတွက်တရားတစ်ဆက်ရှိမြေကြီးမှာမြေသူမဆိုสุจาเตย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 โซเตยบลาโซบลาบลา6ดอกเนาะเตยเพเข้าอยู่แล้วนะจะมาพิมพ์เลยเนาะไอ้เวลงดูตะแหวจีนดูโอเวมะซานี่นามจันขึ้นเลยดูไอ้ไอ้หลูเนี่ยจ้ะรอเมฆก็น้ําไม่เลยรู้สึกเปลี่ยนผีได้รู้สึกตะเตกันก็ไม่ရှိอยู่ไอ้ไส้กั่วตุตัวเนี่ยตะเตกันก็ไม่ရှိอยู่だแม้ตะเตกันก็บ่รู้ရှိได้นี่ล่ะคือว่าเมแม่และเมฆก็ผีสนได้เนี่ยน้าเลยได้เดชาရှိได้ส่วนแล้วยุตุตุไส้กั่วตุตุขึ้นแล้วตะเตกันได้โอเคครับพอดีอ่ะผีบ่ยุตุตุสนตะเตกันได้เนี่ยเกยตุตัวละก็อมนี่ก็บ่แล้วก็ตะเตกันไม่ရှိเลยเมฆก็น้าเลยမင်းမျိုးလုံးမေဘိုးကိုနားမလဲရင်တက်တဲ့ခံခွင့်မရှိပြန်ပြောရရင်မင်းမျိုးလုံးမေဘိုးကိုနားလဲရင်တက်တဲ့ခံနိုင်တယ်မေရွယ်လူညင်းတော့ကြောင်းတော်တော်အတည့်ရွယ်ပုံပြီးခြင်းကြောင့်ဘောလကောကိုစိတ်အနာရောကစိတ်ကခြင်းကြီးဘောလကောမင်းမျက်နှာကိုနားလဲရင်ခြင်းနိုင်တယ်ခြင်းနိုင်တက်တဲ့ခံနိုင်တယ်မပြေနိုင်ရင်တကယ်ကိုမရှိယူတုနေသူမြေမြေသောမိန်းကိုနားလေတက်တဲ့ခံရရှိတဲ့ဟိုင်မာတမ်းမကျေးဇူးတင်ပြန်ချက်ပေါ်ရောက်သွားပြီ
ပြန်တစ်ဆဘူးပြောမယ်ပြောပြောလောလောလောပါလောတဲ့ခါလာရုံရှင်းမှာလို့ဖြစ်ရမယ်အဲ့လိုတသက်ခံတာနှုတ်သက်တည်းနှုတ်သက်တည်းခံရလို့အဲ့ရုံအဲ့လိုရဒီတင်ကမှာအဲ့လိုဖြစ်တာအကြိုက်ဆုံးတော့ဖြေပါမှိုင်းပြင်ပေးမယ်ယူတုတဲ့သူဟာ University မင်းမြင်းနဲ့ချိန်မှာမင်းမြင်းနာကိုနားလည်ပြီးတော့အကျိုးကျောင်းစီလျောဖြေနိုင်ရင်စိတ်ပေါ်တူတူလေတက်တယ်ခံရရင်ဒါလေနော်ဟုတ်ပြီတော့အဲ့လိုတက်တယ်ခံရင်နဲ့စာနဲ့ဖြစ်စေစာနဲ့ဖြစ်စေနော်တို့အယူကရှင်းနေကြပါအယူကနော်အယူကရှင်းနေကြပါနော်အယူကရှင်းနေကြမှာပြောပြီးပြီနော်အဲ့အယူကတတ်မပြောနေတော့ပြန်ဆက်ဖို့ပြောမယ်ဆုံးရတယ်ဆုံးရသူကကဲဒီကမေရုံးနဲ့မပြောနိုင်စာနဲ့ပြောမယ်အမှုရာနဲ့ဒါဆိုရင်ကဲဒီကမေအဲ့လိုစာနဲ့ရေးတာအမှုရာနဲ့ရုံးချင်းမှာဖြေရမယ်အပြင်ဘက်မှာရေးယူလာလို့မရဘူးအဲ့လေနော်အဲ့ဒီလိုစာနဲ့ရေးတာကိုဘာတက်တဲ့ခံချက်ဘာတက်တဲ့ခံချက်ခံချက်လို့မှတ်ယူရမယ်နောက်ဘက်မှာသင်စရာအများကြီးတယ်အဲ့လိုထုံးနေမဲ့ပတ်သက်လို့ဦးလေးပြတ်ထန်းတာကိုချက်တာအများကြီးပဲနော်လာတခုရတ္ဆေရှိရတ္ဆေဘောရှင်ကြီးရတ္ဆေကိုအမှုပြန်နေစေတမီးစီဘာလုံးနိုင်လဲတမီးစီဒီကတော့လဲသွားပြီမရဘူးခင်မွန်ဆွေးလေမှုမှာသတိဉာဏ်ရတယ်။သတိဆွေးလေမှုမှာခင်မွန်ရတယ်။မြေသူမစိုးသတိဉာဏ်ရတယ်။ခန္ဓာငယ်မြင်းမြင်းနဲ့မြေကိုနားလည်တယ်။တောင်တရားယုံနေမှာအာသူကတော့အတော်တော်လေ။သူ့တူဘက်ကလိုက်မှာပေါ့အဲ့လိုမြင်ဘူး။နောက်တသီ146မှာရှိအချက်ဆုံးရက်နော်146ဒါကြီးမြေပါနဲ့နားလည်းနားတော်မှာဒါကြီးမြေပါဆိုကြီးကောင်းမတော်ဘူးတော့ကျတော့ဆိုးလာပြန်လေးစားချောက်ပါကသဝဲပြပြသက်စီခံလို့ရသက်စီခံရင်ပြန်လန်စင်မင်းချင်းအဖြစ်ပြန်လေးစားချောက်ကိုအတုံးပြုပြီးတော့ဒီသက်စီဟာယုံတိုင်းမယုံတိုင်းပေါ်တော့လို့ရဒါလည်းအောင်ပြန်ပြောမယ်တသည်တယောက်စစ်ခံရင်ဒီတသည်ယုံတိုင်းမယုံတိုင်းကိုပြန်လည်စင်မင်းရပြီးဖော်ထုတ်လို့ရတယ် cross question ပြန်လည်စင်မင်းရင်းနဲ့ဖော်ထုတ်ရတယ်ပထမအဆုံးပြည့်ချက်အဲ့ဒီတသည်ရဲ့ထုတ်ဆိုချက်မှန်ပါဘူးဆန်းစစ်တဲ့မိဘဆန်းစစ်တဲ့မိဘလေးတွေတော့နမူနာပြောပြင်းတယ်တော့အခုဒီလိုသွားနေရင်ကျစားရမသားနဲ့ဒါနဲ့ကြံသွားလိမ့်မယ်။ဒါနောက်တော့ပြောမယ်။မှန်ဆန်းစစ်လို့ရတယ်။နောက်ဒီသက်တွေကဘလို့လူမျိုးတို့သူ့ရဲ့ဘဝအခြေအနေဒါလေဘဝအခြေအနေဘဝအခြေအနေအရင်တော့ကစိုးလက်ဆောင်ယူဘူးလို့အပြစ်တန်းကြပြီးပြီလားကြဘူးပြီလားနော်သူကဘက်လိုက်ပြီးတော့ပြောတတ်တဲ့လူလားသူ့ရဲ့ကျောင်းဆန်းစပ်ပိုင်ရှင်ကြီးသူကစပိုင်းတန်းနဲ့လောသွားဒါပြင်သူစီသူ့ဆရာကိုဆန့်ကျင်ပြီးတော့မထွက်ဆိုနိုင်ဘူးမာစီပြစေမန်စီပြစေသူ့ဆရာသမားဘက်ကလိုက်ထွက်မှာပဲလို့သုံးသပ်လို့ရတဲ့ဘဝချင်းကြီးပေါ်ထုတ်တဲ့မိကုန်းနေနေတတ်ရနောက်ဆုံးကတော့ဒီကနေ့ထုတ်သူချက်ဒီအရင်ကသူကတိဆောက်ကြတယ်ဧဘီယုဒုံးတဲ့ရိုက်တာမြင်ပါလေအဲ့ဒါကိုရိုင်ပေါ်ဒုံးတဲ့ဒုံးကြီးရိုင်ပေါ်မဟုတ်ဘူးနော်မှန်းနေဒီဒုံးဆိုကျဲတခုရိုင်ပေါ်ခရေထုတ်ဆိုရဲ့အထဲမှာဖွင့်ပြီးတော့မမင်းနဲ့မင်းကိုဖွင့်ပြီးတော့ခင်ဗျဒုံးတဲ့ရိုက်တယ်လို့ပြောတယ်
ไอ้มีกูมีหูช่าไอ้หนูตัวมีตัวเบี้ยวมาบ่จะตาโจ้ตัวมาหูวาโจ้เบี้ยวมาบ่ไอ้หนูมันมีเนี่ยแต่พี่ไม่รู้ไม่ยอมเลยตัวเองตัวตัวเจียนตัวเขมียะอีหูพี่ก็โดนเลยเจียนโลเขาสู้ท้าบีเม่เขมียะเนี่ยตัวตัวเจียนจะเชื่อมลงมาจะตาโจ้วาโจ้ตันโจ้ขึ้นจะพี่รอที่พี่ไม่ท้าบุญส่วนยิ่ง มันตลาดที่เบี้ยทศกัณฐ์มาชิบุอันนี้ลงมีว่าใจเดียวเปล่าเลยมีเดียวถ้าดูมันมีเดียวก็ชาวเจ้าที่เดียวก็จะตามดูโลกกระทำตัวก็มาดีหรอว่าดูโลกอันนี้นึกว่านั่งเฉยดีหรอตัวเองก็จะย้ายว่าเอาไม่ได้เนาะการว่ารอประเทศไทยเจริญสมัยนี้นับว่าเป็นเนี่ย อันนี้ชีเดไม่ได้ยังกูโจไม่ได้ยังกูที่แก่เจ้าเจ้าตัวเดียร์ก็เดียร์สิดามิวมิวสู้กันยังนัดดิอะไรสู้กันยังนัดดิเนี่ยดิสู้กันโลกี้โลกี้ตาสู้กันอะไรเนี่ยไอ้เจ้ามันตู้เจ้าตัวนั้นไอ้ยาเนี่ยจะไอ้ประเดี๋ยวเอาอยู่ได้จ้ะไอ้เจ้าตัวโลกี้กูว่าเลยตัวเดียวไอ้เนี่ยโดนเลยยัยจ้ะไอ้หมู่เดียวอะไอ้หมู่เราหมู่เด็ก ตัวเราสงสารตัวเราแต่บอกอยู่เนี่ยมันมีอะไรไหมเนี่ยเจ้าสงสารเจ้าว่าเดี๋ยวไม่ใช่เรื่องแค่การอยู่ไรเนี่ยเพราะว่าไอ้เราแกสาวสุนทรนะฮะไอ้เราตัวไอ้เราลุงมันมีอะไรมันมีอะไรไหมเนี่ยเจ้าสงสารเจ้าว่าแต่เจ้าว่าตัวเมียเนี่ยคิดเลยไม่ได้อยู่ใจเลยไม่ได้โดนไม่ได้โดนเพราะว่ากันมันโดนกว่าโดนเขาหนีกันเนี่ยทุ่งเราทุ่งจ้าเรียดเดียวไอ้เราไม่รู้เรื่องเลยสิเนาะแกทารก ดาก้าเดี๋ยวนี้จะเช่ามาตรงกูเดี๋ยวจะสิเนื้อกูเดี๋ยวจะโก้งาบูเดี๋ยวนี้เสร็จอะคุณยังขนาดนี้สิเดี๋ยวมีอะไรอีกไหมเนาะยาวเลยเดี๋ยวเดี๋ยวนี้เสร็จมุดเดี๋ยวนี้มาเดี๋ยวจะช่วยตัวเองเดี๋ยวจะเดินไปไหน ตัวตัวไอ้เรื่องตัวเด็กคนนี้เขายุ่งใส่ไม่เมียกูไม่ใช่ตัวไม่กูใช่เขมียนุสิริมังเนี่ยเนี่ยไอ้เอาไว้เนาะอะไรเดียวเลยแต่ไม่เอาไม่เมียไม่เอาพี่มาไม่เอาเด็กสักคนเนาะเนี่ยแต่ไม่เนี่ยสักคนไอ้เราจริงจังไม่เอา ไม่มีอะไรไม่มีอะไรไม่ใช่แต่มาเรื่องเราตั้งแต่กันเรื่องอะไรนี่เรื่องมีอะไรอันนี้พี่พี่เฮียเจ้าอย่ามาบังบังเลยจะมาอุ้มยังไม่เสร็จเลยอันนั้นจะพิวเลยนี่สิ่งนั้นจะเสียเสียกูเสียพี่เลยไอ้เราสู้ๆเลยมุ่งมาเราตู้โก้เดี๋ยวเราไปพูดพิวเลยสู้เลยเสียสู้เลยจะเป็นสู้เลยไปยังเจ้าเจ้าเนี่ยการสอนเนี่ยนะ ที่นี่ก็อินโนวีติมุขอบยาทุกคนมีเนี่ยมีอาจารย์มาแต่มีเนี่ยสักครั้งเรื่องวันเดียวสักครั้งพี่สักครั้งหัวเราตีเจ้ามีเนาะเอ้ยเราเกี่ยนเสียงดีดีป่ะเนาะเกี่ยนเสียงดีกว่าที่ว่าเกี่ยนตรงนี้เช่นเนี่ย ยองกิสซาหนุ่มยิ่งนายไม่มีเชื่อเชื่อเพี้ยนยิ่งนายจำได้ปะยาดูจีอะไรนะลงกิสซาไม่นายมีเชื่อเชื่อเพี้ยนยิ่งนายแล้วสักคราวยาดูจีอะไรนะลงกิสซาไม่นายมีเชื่อเชื่อเพี้ยนยิ่งนายเอ้ยผมมาบอกเลยยาดูจีที่เอาเย่ ที่เอาเย่ก็มาเลยจำไม่ยากที่เอาดูยี่ที่เอาเย่ลูกสาวเจ้ากูอันนี้ที่เอาดูยี่สิ่งนี้อะไรอาชีพคุณผู้ชมไม่อยากเรียนเนี่ยตัวทั้งหมดพี่เอาไม่มีหน่อยเอ้ยทำไมไม่ที่เอาดูยี่บ้างจะเป็นสวยป่าใหญ่เอ้ยเราตัวมีเนื้อ
没弄家。对，有弄俺那不得了，甚至第二个月也出一片白牙印，没弄白牙印，这个表哥不幸福。找到，哎，第二个月去吧，撇撇的，撇撇过了，没弄家，哪里不家？对。然后撇皮。三月份几月呢？哥哥，我邮局上的要寄啊，马上给我。三月份大哥的天气慢的吧？今年来的潮水。哎呀，这这是家里的，我那是旅游完了。这心家里个说了，这心，家里对，别呀，俺们路没路呀，俺路这心家里个过的，俺们路没家门所以，路里啊，人来比车速更加紧，大家这心家里个过，那这个不会无路的门，哪里呢？哎呢，那这个交税。谢谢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 谢大兵们，阿舅，要不？再把都读说兵们，没人听了，哪能？现在的，我给你讲，要是再过，看那个，哎呀，你高兴吗？你妈急不急嘛？你高兴吗？哎，你罗沙罗牧羊人，到底看哪户？大路吗？那到底看哪路？我这边家里面养了，哎，点的是那边。老弟，哎呦，你们要尿尿？伢子爷见老弟没嘛么帮呢？见到肯定不尿去，都尿去，他比老么帮呢？见到八爷，伢子爷，该我苗子兵，先要叫八爷解说，我们的第二句爷，然后再听林武飞啊，对吗？真的让你爹骂，要家就是多干。伢子，哎呀，来年伢嘞，伢子有林彪嘞，我把他没拿点多嘞，要不咱们家老爹也吃了，我不会了，哎呀，叫听我们帮呢，该着，你我拿到我跟那里，跟那里再给我退，那明明我没给我拿嘞，偏来，这是看我伢嘞，哎呀，那明天九点钟没，不让没，哎着，该。反正关心伢嘛的，怎么个？一个男人可能重要不？艰苦的叫体干味道，要叫胖西美满美的，啊，不然人民模样来着，怎么没有用？都不要个别的，啊，这样没关
မိငါနဲ့အိမ်တော်မကြတော့မိအကလေးသုံးတော့မရပဲနဲ့ဟဲ့အခုတန်ကမောင်တန်းမေတေရွက်ဘဝကျိုးမန်းတို့ခလေးဆောင်ရတယ်ဒါအိမ်တော်ဦးကြီးငါနေရောက်ယူမယ်မရဘူးတဲ့တော့တယောက်ပဲယူတယ်အော်ကြေကနာကြီးဖြစ်နေတော့တရားသူကြီးကကဲကျန်နေမှုတွေလည်းသိအောင်မင်းမြန်မြန်လေးရှင်းကြပါဘလို့လို့မှတော့မိမတွေယောက်ျားခေါင်းဆိုင်ဆိုင်တူတူတိုင်တိုင်ပြီးတော့ကတရားသူကြီးတဲ့အခုမပွားသေးဘူးအပြည့်ပြန်မယ်ခလေးဆုံးတော့ကိုယ်နဲ့ရောက်လို့ခြင်းတယ်ကျမလည်းနေရောက်လို့ခြင်းအဝေးမတက်ဘူးအဲ့တော့နေရောက်ပြင်မှာပြန်လာအဲ့တော့တရားသူကြီးဟာသူ့ရှိမှဖြစ်ပြက်တာသတိခံလို့ရသို့တော့သူ့ရဲ့လုံဆောင်ချက်ကိုသတိအတိအကျမင်းလို့ဘယ်လိုလဲတို့စကားမပြောတတ်သောစာရန်မသာသတိခံချက်ဟောကြရတယ看见吗？无了，这得看见也。就这样是，就这样是说没有苦了，也不愿意了。那他就这样是 secondary evidence calling， 他无了，这得看见。那比如你无了，这得看见呢？就这样是，这得看见吗？那苗龙这边关系，阿西来。苗龙这边关系。အဲ့တော့မူလသတိခံရတဲ့ရှင်းနိုင်တဲ့ဒုတိယအစီအစဉ်67ကမူဒုပါလေမူဒုပြန်ပြောပါဦးမူဒုမူဒုမဟုတ်ဘူးနော်မူဒုမူလသတိခံချက်ဒုတိယအစီအစဉ်အဲမူဒု67မူလသတိခံချက်ဆိုတာပါလေတရားယောကြည့်ယူစစ်စေးဖို့တင်ပြတဲ့စာသံအမှတ်ကမူရင်းကိုမူလသတိခံချက်လို့ခေါ်တယ်။နောက်ဒုတိယအစီသတိခံချက်ဆိုတာမူရင်းကနေကုလူသားတော့ဥနေသားတော့လိုက်ကူသားတော့သတိခံချက်ကိုမူရင်းကနေသတိခံချက်လို့ခေါ်တယ်။ဒီသုံးဝယ်အရင်ပြောဦးမယ်။67ကဘာပြောလဲ။မူလမူလသတိခံချက်နဲ့တင်ပြနိုင်တယ်။ဒီနေရာမှာသတိခံချက်နဲ့တင်ပြနိုင်တယ်။အခုမူတို့ရပါလေ60မိနစ်။မူလသတိခံချက်နဲ့တင်ပြနိုင်တယ်။ဒီနေရာမှာဆက်ရအောင်ဒီနေရာရောကကြီးစုစစ်စစ်နဲ့တင်ပြရတယ်။မူလသတိခံချက်ဖြစ်တယ်။ဒုတိယအစဉ်ကတော့အဲ့ဒီမူလသတိခံရမှုမှာကုလူပါတာဓမ္မရိုက်တာတာမိတ်ကြီးပြီးတာနော်အဲ့ဒါဒီအသေးစိတ်ရှင်းပြပေးမယ်ဒါဒုတိယအစဉ်64ရတော့တရားရုံးကိုပြင်ပြရင်းနဲ့ဟောဒီမူရင်းနဲ့ပြင်ပြရတရားရုံးကိုပြင်ပြရင်မူရင်းနဲ့မူရင်းမူလသတိခံချက်ကိုပဲပြပြရမှတ်တာတော့လွယ်လွယ်ကူကူနဲ့မိတ်တူတွေကိုကျင်းတာမလုပ်ပါနဲ့သတိကမဝေးပါဘူးနောက်65တော့ဒုတိယအဆင့်သတိခံချက်နဲ့ပတ်သက်ပြီးတင်နိုင်တဲ့အချက်တွေရှိပါရှင်းပြပေးမယ်66ကိုနောက်ပြီးတော့မှပြောမယ်အဲ့တော့67ကနေစကြည့်ပါသတိရဲ့အဲ့ဥရိအလေကားခေါအလေကားခေါဘယ်လိုကူကားလေးအချို့ကားလေးပဲကြည့်
ဒါကနေလက်နေမနီဘေဖို့နော်ဘေဖို့မနီနဲ့ဒီနဲ့တင်းချက်တင်းချက်တော့တင်းတို့အချက်ကိုပြောတာတင်းချက်မဟုတ်ဘူးအကြအင်းကဘာလဲတင်းလဲအောင်မင်းလူတင်တာဘာတင်လဲဒီဟောတင်းချက်ဒီဥစ္စာတင်တယ်ဗော ဒါကလည်းအဲ့ဒီပုံမှန်ဘယ်လောက်မှမသိဘူးဒီကနေ့ပတ်သက်စာရမ်းမှာသာသက်ခံကြဆိုတာပုံမှန်ဘယ်လောက်မှလဲ60ဘောခဏကြလုံးနဲ့ရှိတယ်60ပထမဆုံးမဟုတ်ဘူးဒုတိယဆုံးမဟုတ်ဘူးဟုတ်ကြပါဘောအေးမဟုတ်ဟုတ်ဟုတ်ကြည့်လေပြောရရင် ဝင်စာနေနာတော့အဆုံးမှာရောအဲ့တော့တော့မေးလို့ရှိရင်ပြင်အောင်စူးစမ်းပါစာတမ်းမှာသာသေခက်ရဆိုတာတစ်ခေါက်တော့ဖတ်ဖတ်ပြီးရင်ဆရာရှင်းပြရောအားလုံးဖတ်မယ် ဒီပေါ်အိမ်မတင်းချက်နော်အကြောင်းရတခုအဲ့ဒီအကြောင်းချင်းရတခုမှတ်သားဖို့အတွက်ဘယ်မှမှတ်မယ်တို့အဒီဘာကောင်းလဲတုံးညတလုံးပတ်အာလောကမှာရေးတယ်တုံးညရေးမှတ်စာရွက်မှာရေးတယ်နော် ဒါမှတ်တော့ဒါကအတုံးပြုတ်ဖို့ရည်ရွယ်တာကြံရွယ်တာရည်ရွယ်တာဒါကအတုံးပြုတ်မယ်အတုံးမပြုတ်ဘဲနဲ့ရေးလာဆိုတော့ဒါစာရမ်မသားလို့မခေါ်ဘူးနောက်အတုံးပြုတ်မယ်လို့ရည်ရွယ်တိုင်းစာရမ်မသားလို့ခေါ်တယ်ရအခေရ ยาดูละเกนเกนนะอะลุลุบายาดูละเกนเกนนะมะมะซาตูละเนาะยาดูละตะนีนี้เนี่ยมัดตาละตะนีนี้เนี่ยมัดตาตาละอะห่า yes ဆရာတို့ကြည့်လေဆရာတို့ကြည့်လေတကယ်ကအမှုနဲ့လို့ကြည့်လေတကယ်ကအမှုနဲ့လို့ကြည့်လေဒါကဘာလဲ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 
မစင်ညာနေစကားပြောကြတယ်အဲ့ဒီအရင်ဒီလေတွန်းနေမှတ်တမ်းမှတ်တမ်းနေအဲ့ဒီအရင်ကတင်းဆိုတာတင်းအဲ့ဘာဖြစ်လဲဟိုဘာဖြစ်လို့ဒီနေရာမှာဘာဖြစ်တယ်တင်းနောက်တော့အချက်တင်းချင်းချက်အဲ့ဒါမျိုးကိုသာရဘာလို့ခေါ်လဲသာရသာရနဲ့သာရခေါ်တယ်ပုံမှန်ဘလောက်မှာတော့တက်စကံအဲ့ဒီပုံမှန်ပုံမှန်သာရမှတ်တာကိုဘာလို့ပြောလဲသာဝလဲကြည့်ဒါဝလဲပြောတောင်းပါဘုရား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 တော
တော့ဒါလည်းဟိုကြီးအတူကောင်းလေးကိုဘေးကဂိုင်းဟုတ်လားကြောင်းကြောင်းမတူငယ်နေပြန်မှတည်ကြဟုတ်ပြီအဲ့တော့ပါနော်ဒီမှာအချင်းကုန်ပါလေပြင်ပေးမယ်သာရမသာပုံမှန်ကောင်းမှရှိတဲ့သူကသာမပြောတတ်သောတသိတရားယုံနေပါအစ်မတန်အရေးကြီးပါတဲ့68ကဘာပြောလဲမူရင်းတည်းတည်းတသိခံရရတင်နာရပါဝင်ဒီမှာတော့ထူးကြတာအဲ့တော့ထွန်းနေပတ်သက်လို့ဒီတယ်လီဖုန်းမှာပြောထားတဲ့စကားရှိအဲ့တော့ပြင်နောက်တော့ဆိုင်ရသွားပြီးတော့အဲ့ဒါလည်းငူရင်းလို့မှတ်ယူတာဒီအောင်တော့ဖုန်းတလုံးကူးလိုက်အဲ့ဒါလည်းငူရင်းလို့မှတ်ယူမှတ်ယူဆိုတာဒီစာရမျိုးတွေကွန်ပျူတာနဲ့စာစီတယ်စာစီပြီးတော့ပရင်တာနဲ့မိတ်တူကူးစက်နဲ့လှည့်ပြီးတော့ထုတ်တယ်ဒါကြတော့မိတ်တူကိုခေါ်တယ်မတူဘူးเนาะနားလည်အောင်အဲ့လေထောင်းနေသည်မူရင်းမှတ်သားလို့ခေါ်တယ်တက်တဲ့ရန်ပြင်းပြငန်းတယ်မူရင်းမှတ်သားလို့မှတ်ယူရတယ်ဒါနောက်အသေးစိတ်ကြောမယ်ကဲတော့တော်ရအောင်အဲ့မှာကြည့်ဒီစာရင်းကိုကြည့်အတော်ကောင်ကိုကြည့်ရှင်းပြ68ကမူတု62ကမူရှင်းတိရှင်းတိမနာတော့ရှင်းရင်းကျင့်မှာမပြောလို့ဆိုတော့စာချုပ်ကိုတဲ့နှစ်ပိုင်းခွဲချုပ်ကိုမေးရတွေးလိမ့်ဒီလောက်တော့ဒါစာချုပ်စာချုပ်ကိုနှစ်ပိုင်းခွဲချုပ်ခွဲချုပ်ရင်ဒီတစ်ပိုင်းကိုလည်းမူရင်းမှတ်သားလို့ခေါ်ရဲဒီတစ်ပိုင်းကိုလည်းမူရင်းမှတ်သားလို့ခေါ်ရဲမူရင်းခွဲဆိုတာမူရင်းခွဲမူရင်းဆိုတာဒီပုံမှာနံပါတ်ကြီးထိုးတယ်လက်ဝဲတွေနှိပ်ချက်စာရီကုန်ပါတယ်ဒစီကောင်းတွေပါတယ်အဲ့ဒါကိုမူရင်းလို့ခေါ်တယ်မူရင်းခွဲဆိုတာအဲ့ဒါလောကမှာဖောက်ဆောင်စာချုပ်ပေါ်မှာမိတ္တူကပြီးတော့အဲ့မှာလက်ထဏဝင်ရမှာလေဒီစာချုပ်ကဒီစာချုပ်အတိုင်းနဲ့မိတ္တူပူကြတယ်ပြီးတော့ကမူရင်းမှာလည်းနမတ်ထိုးတယ်ဒီမှာလည်းနမတ်ထိုးတယ်ဒီမှာလက်ဝင်နေတယ်ဒီမှာလက်ဝင်နေတယ်ဒီရာသီမူရင်းဝဲနော်မူရင်းဝဲဖောက်ချာရရှိဖောက်ချာကအပေါ်ဒီရွက်ကိုကာဗွန်ခံပြီးတော့ရေးတယ်ကာဗွန်လက်ဆုံနဲ့ကာဗွန်မပါရင်းနဲ့ရေးတယ်အပေါ်ကိဖိရေးလိုက်အောက်မှာအတူတူပဲမတည်ဘူးလားလက်မထိုးတော့ဒီမှာလည်းထိုးတယ်ဒီမှာလည်းထိုးတယ်ဒီဒီကသူ့ဖိလိုက်တယ်မူရင်းဒီဒီကမူရင်းခွဲသူ့ကိုလက်ခံမူရင်းခွဲဒါကပြလိုက်တဲ့မူရင်းဒါလက်ခံထားတဲ့မူရင်းခွဲနော်မူရင်းကခွဲတပိုင်းစီချုပ်ရင်အဲ့ဒါကိုမူရင်းခွဲဖြစ်မဲ့တို့မူရင်းတို့လည်းမှတ်ယူရတယ်ချင်းချင်းချင်းနှစ်စာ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 ချောညာမူမူမူချင်းချင်းချင်းနှစ်ဥမဖွင့်ဒီစားဖို့ဖွင့်တသိန်းအောင်ဦးတွေကောက်စက်တဲ့အမေနာ69 69 69စ
ซาบงในจีนว่าซาโลยีนะล่ะซาบงในจีนเจ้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 าซาโลยีนะล่ะซาบงใน
မပါတဲ့စာကြောက်ဓာတ်အဲ့ဒါကိုမူလို့ရေးတာလေမူရင်တသက်ခံချက်လို့မှတ်ယူရမယ်သို့တော်ဒိဗေကဒါမူရင်းပေါ့နော်ဒါဆောင်းတော့မူရင်းအဲ့ဒါတော့ဓာတ်ပုံမိတ်ကူးကူးလိုက်တော့မို့ကံကံလေးရိုက်ယူလိုက်သူကနေကူးယူတာသူနဲ့တဘုံကံနဲ့ပူပေါ်လောက်တာဒါပေမဲ့ဒီဟာကြီးမူရင်းမဟုတ်ဘူးဒါကမူရင်းနားလေနော်ဒါမူရင်းရဲ့ဒုတိယဆင့်ရဲ့ခွဲပြော64ရပါပြောလေ64ရတရားရုံးမှာတင်ပြရင်ဘူးရင်းမတင်ပြဘူးရင်းမတင်ပြဘူးရင်းမကြည့်65ကိုသွားပဲအရေးကြီးတယ်65ကဒီမှာဒီစာရွက်ဖြန့်ဒီအောက်ဘက်မှာရောက်တယ်ဒီဘက်မှာမစမ်းလို့ဒီဘက်ကိုပို့ထားတယ်သာဒီစီချက်ဒုတိယနဲ့ဒီဟာ65ကိုခွင့်တတိယကအဲဥရေရှိဘူးလားစာဥရေရှိပါရဲ့65နော်65ဒီဒုတိယဆင့်တတိယခံချက်ကိုတတိယကဖြစ်တင်ပြခြင်း64ဒီမူလသတိခံရဖို့ပြင်ပြခြင်းဒီနှစ်ခုအရေးကြီးဘေကမှာဒုတိယအဆင့်သတိခံပြင်ပြနိုင်တယ်ဘာသာယူစားတော့လိုက်ဟုတ်လားလောကမှာတန်းစီတော့ပြောက်ကဒီဘက်မှာချိတ်တဲ့ဒစိတ်ကျွန်တော်ချိတ်ဒီစားလို့ချက်ဟဲ့လို့မိဒီဘက်ကစီးဘူးလို့ပြေဘလုံးဖြစ်ပါဘာဟာပြောက်စားဆုံးလို့လာလေကျွန်တော်ငုံးကြည့်ဖတ်လို့ရအောင်နောက်ပြောင်းလာလေပြောင်းမင်းနဲ့ငါမြေကောင်းနေပါလေငါရှစ်လသားနဲ့လမ်းစပြီးရှောက်တာငါမင်းနဲ့ငါကောင်းပြီနောက်ပြောင်းလာလေပြောင်းငါမင်းနဲ့တော့ကိုငါကောင်းနေပါကောင်းရပါငါဆိုတောက်မမရောက်ဘူးချိန်ခိုင်းတာကဲဒီမှာပဲကြည့်တော့နော်ကြာပါတော့65ကကြီးမူပြင်းချိုးတီကောမရမလာနေခွေးကာစီလက်ရှိ66ကိုမူပြင်းရပါအဓိပ္ပာယ်ပြောပြမူပြင်းဆိုတာမူလသတိခံချက်ကိုပြင်ပြခြင်းအဖြစ်မိမိရဲ့အကျိုးကိုရှိခိုင်းညနာစီလို့မတင်ပြဘူးမူရင်းသွားတင်ပြရင်အကုန်တော့ပေါ်ကုန်တော့မှာပဲနောက်တော့ထိခိုက်တော့မှာပဲလို့မတင်ပြတဲ့အခါဒုတိယအစဉ်သတိခံချက်ကိုကျင်လို့ရတာဒါရင်နားလေမူရင်းတင်ပြမပြောက်ဘူးကွာတော့ပြလို့ပဲဖြစ်မယ်အကောင်လုံးပေါ်ကုန်မှာပေါ့ဒါဆိုရင်သူ့လက်ထဲမှာရှိတဲ့ဒုတိယဆင့်ကိုတင်ပြမှုရရှိတယ်ခေါ်မင်းရဒီကမူရင်းဘူးမှာရှိတဲ့ကပ်ပါတီအေရဘီဟိုတရားဆွဲတယ်အေမလည်းမရှိဘူးဘီပါလည်းမရှိဘူးတတိယလူအပြင်လူစီပါအဲ့ဒါကိုခေါ်ကွာခေါ်လို့မရဘူးမရဘူးဆိုရင်ဒုတိယဆင့်တတိယခရရကိုကျေလို့ရတယ်
အဲ့လိုခေါ်တဲ့ကမှာအဲ့လိုကမလာမလာဘူးဆိုတာမလာခြင်းလို့မလာတာလို့တော့မဟုတ်ဘူးနေခွင့်ရတဲ့ဥပမာကြီးတန်တမန်ကိုပုံပုံတရားရုံးမလာပဲနေခွင့်ရနော်အဲ့လိုပုံပုံမျိုးဆိုရင်သူ့ကိုခေါ်မနေနဲ့တော့တဲ့ဒုတိယဆေးကိုဒီတာရှိဘာလဲလို့တာရှိလက်ရှိဟယ်လိုကျောင်းကပါလေကျောင်းပြေးတာကိုအိမ်ထဲတက်သွားတွေ့လားပါလေကျောင်းစနေငါဒီလိုမျိုးရှင်းနေတယ်ဘုန်းဆရာသရမသာဒီကာကြီးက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 ဒီမှာအများကြီးသင်ဖို့ကြံနေရဲ134ရတယ်အင်ဂျင်သေးတာเนาะဒီမှာလူရင်းမှတော့ဘာဒီမှာလည်းရှင်းပြပဲ65ကကြီးမှာမူရင်းကိုတင်ပြခြင်းအပြင်အကျိုးထိခိုက်မဲ့သူတော့စိတ်ကောလို့မရမဲ့သူမလာမင်းနဲ့နေခွင့်ရှိတဲ့သူတောင်းဝင်ရှိတဲ့သူအဲ့ဒီမူရင်းမှကလောက်ဝင်ရှိတဲ့သူရှိတယ်လို့we can ye 66ခုဆိုတော့ဒီမှာຢာလေးကိုပြင်ပြီအဲ့ဒီလိုဒုတိယဆင့်တည့်တည့်ကံကျပြင်မယ်ဆိုရင်အင်းနဲ့ဘီနဲ့အမှုဖြစ်နေကြအေးရတည့်ရလို့သူကတည့်ရပြန်အသုံးပြုတတ်အောင်ကြည့်ရုပ်ကတည့်တည့်ကံအဲ့ဒီအတုံးချနီးဘလို့အတုံးချ66အဲတော့အသေးစိတ်ပြန်ဖတ်နော်66ပါပြောတယ်အင်းနဲ့တည်းမှာအီးရတရားဆိုရင်သူ့ကျမှာမူရင်းမရှိဘူးမိတ္တူကူတာတဲ့မိတ္တူတစားဝင်ရှိမူရင်းကသူ့ကျမှာရှိအဲတော့သူကနေပြီးတော့ပုံမှတစ်စိတ်ကအမှုတွေပုံမှ66ရာအကြောင်းကြားတာဟုတ်ပါလားငါကတင်နေတယ်ဗျာဟုတ်ပါတယ်နော်မှတ်ထားလေမင်းကသားကြောင်းတယ်အပေါ်ကနေကြည့်အစစ်စစ်ကြည့်ဒီနေ့ကြည့်ဟုတ်တယ်နော်ကြီးချက်နေလားဟောဟောကြောင်းသူ့နဲ့တည်းမှာဒုတိယအဆင့်ရှိတော့တည်ရင်ဒီတိုင်းကျင်လို့မရ64ရာကျင်ရင်မူရင်းကိုတင်မူရင်းမတင်နိုင်ရင်ဒုတိယအဆင့်တင်ရင်ရင်ဒီအချက်တင်နဲ့ကန့်ညီရမယ်လို့ပြထမ်းတယ်။အဲ့ဒီလိုတင်နိုင်ဖို့အတွက်66ဘုရား66ကိုတရားရုံးတွေမှာတော်တော်များများအသုံးချတာလွဲနေကြ။နော်အခုဒီမှာတင်ပေးတဲ့ဒီခါလေးကိုရှိမှာမိတ်လူပဲရှိတယ်။တင်ရင်လည်းမှာမူရင်းရှိတယ်66ရအကြောင်းကြောက်ရပို့ရမလို့ဘူးမူရင်းတင်ရမယ်ဆိုတာ तू ပြနေပြီဒီမဲလူကိုတင်နိုင်ဖို့ပဲ तू မူရင်းဒီကြောက်ဖို့ပြပြနေတဲ့အမှုတွေဒီထောက်ဖို့ပြဖို့တာဝန်ရှိတယ်မပြဘူးလားနေ65အရာဒုတိယအဆင့်ကိုတည်တည်ငြိမ်ဖြင့်တင်လို့ရအကြောင်းကြောင့်မကို့ပဲနဲ့တင်လို့ကြာတယ်ကမှလည်းတစ်ဖက်အမှုတွေလက်ထဲမှာမူရင်းရှိနေရင်စမဖို့နေဒါမှမဟုတ်လို့သူ့မှာလည်းဒုတိယအဆင့်အသင့်ခံချက်ပဲရှိတတိယလူစီရှိမှာမူရင်းရှိနေရှင်းနေအရာတတိယလူတင်ပြခြင်းအရာနေပြီးစီကိုစာလမ်းပို့လိုက်အကြောင်းကြောင့်အဲ့ဒီ66ပြခင်ဗျားတို့ကမှရှိတဲ့
မူရင်းမှတ်သားကိုတရားရုံးကိုဘယ်နည်းဘယ်ချိန်ဘယ်နေရာမှာတရားခွင့်မလောက်ကိုလာပြအကြောင်းကြားစာပို့လိုက်ဘာဖြစ်လဲမလာဘူးမလာဘူးပြောအကြောင်းကြားစာပို့ပြီးပြီမလာဘူးထုံးတော့မပြဘူးဆိုရင်အဲ့ဒီပို့တဲ့စာကိုတရားရုံးကိုတင်ပြပြီးတော့အဲ့ဒီဒုတိယအဆင့်ကိုတသက်ကံဖြင့်လက်ခံအဲ့လိုလက်ခံခြင်းဖြင့်ပုံမှန်65ရလက်ခံခြင်းဖြစ်65သည်ဒုတိယအဆင့်64သည်မူလတသက်ခံချက်ရှုပ်တယ်ပြန်ပြောမယ်ပြန်ရှင်းပြပါရှင်းပြပေးမယ်နားလည်အောင်တော့မသိရင်မေး67ကတရားရုံးကိုတင်ရင်မူရသက်ကံကြရဲ့တင်လို့ရတယ်မူရသက်ကံကြရဲ့တင်လို့ရတယ်မူဓုနော်နှစ်ခုလုံးတင်ပြခွင့်ရှိတယ်67နှစ်အလွတ်ကျင့်နေနဲ့မူရသက်ကံကြရဲ့ဆိုတာတရားဝချင်းချူဆက်ဆဲမှုတင်ပြတဲ့မူရသက်ကံကြရဲ့ကိုမူရင်းတဲ့ကံကြရဲ့ကိုခေါ်လေဒေဝသမချက်ဒုတိယစီဒါမူဒါဒုဒုတိယစီဆိုတာမူရင်းကမူရသောသဘောရိုက်သားသောကြောင့်ပုံနေသားသောစာပုံနေသားသောနော်မိတ်ယူကူယူသားသောအဲ့ဒါကိုဒုတိယစီလို့ခေါ်တယ်ကြည့်ဒီနားလေနားမလဲအမနာနဲ့ပြန်ပြောပြမယ်တော့ကောဒါနော်ကြရင်တရားရုံးမှာတင်ပြရင်အမြဲတမ်းမူရင်းကိုပဲတင်ရမှာဘာမှမကပ်ဘူးနော်မူရင်းကိုပဲတင်ရတယ်ဒုတိယအဆင့်ကိုတင်ရင်လားတင်ရင်ဒီမှာကြည့်ဘုလေဘယ်မှာဒုတိယအဆင့်ပဲရှိနေမူရင်းဒီတတိယလူရှိမှာရှိနေဒါဆိုရင်တတိယအဲ့ဦးဒီဘုရားတတိယကြောင့်ရကြောင့်ရပေါ့ဒီနေ့ဘယ်ရဲ့ဘယ်ချိန်တရားရုံးလာပြပါတတိယကွင်းမလို့ဘယ်နေ့ရဆွဲမှာစာချုပ်အသေးစိတ်ပေါ်ပြပြီးတော့စာပို့လိုက်မလောက်မလန်တရားရုံးကိုဒီစာပြပြအကြောင်းကြားတာကိုပြီးပါဘူးသူမလာပါဘူးဘူရင်ကသူ့လက်ထဲမှာရှိပါတယ်တောင်းလဲဘေးကမငြင်းဘူးဟုတ်တယ်ကျွန်တော်ကလည်းဒုတိယအဆင့်ပဲရှိတယ်ဘူရင်ကသူ့ရှိပါလို့နှစ်ဘက်သဘောတူတယ်နှစ်ဘက်လုံးဝန်ခံတယ်နှစ်ဘက်လုံးလည်းသိနေတောင်းရင်ကိုခေါ်နေနဲ့၆၆၆ပို့ပြီးတော့တသိကသူ့ရင်ဒါဒီဘုံမှာ65ရာတည်တည်ရင်ပြပြကြည့်နောက်တကမူရင်သူ့မှာဒုဝေကျန်တဲ့မူရင်ပြောက်သွားတဲ့ပြောက်သွားတဲ့ဇမမွေပြစီးသွားတဲ့နောက်ပြောင်းလက်ထဲမှာရှိတဲ့ဘုံပေါ်ပြရင်သူ့အကျိုးထိခိုက်မဲ့မပြဘူးအဲ့ဒီလိုရင်းဆိုင်ရင်66ရာစာပေါ်အကြောင်းကြားတာပို့ပို့ပြီးကြောင်းတရားရုံးကိုတင်ပြပြပြီးတော့ဟောဒီဒုတိယအဆင့်ကို65ရာတသက်ကံပြည်သွင်းနားလည်မှန်းပြီသိခက်ခက်ခဲမှုဘူရင်ရှိတဲ့ငင်းမပွားဘူးဘူရင်ပြောက်တဲ့ဘူရင်ပျက်စီးသွားတဲ့မိတော်နဲ့တည်းပါသွားတဲ့နော်အိုးနာကိမုံနှင်းတို့ကဒီမုံနှင်းကြလို့ရင်းရင်းကြီးတို့ပျောက်ဆုံးသွားတဲ့မင်းလူရဲ့ရှိတဲ့ဒါကိုတွင်းနေ၆တက်သွားနေညင်ကျောအောင်တွင်းတယောက်တော့ဖတ်ဒါကိုပြောနေတော့ကျွန်တော်ထိုးနေပြီအချိန်ရသေးလားတင်လို့ရအောင်မလားအရေးကြီးလို့134ရပါတယ်ရပါတယ်ကျွန်တော်ကျိုးနေတော့ဒီပို့ပြန်နော်ဒါဖတ်ကြည့်နားမလည်ဘူးဆိုရင်မင်းအဓိကအချက်ကတော့လူရင်းချက်ပြောရရင်၆၀ပြည့်နှစ်ခုလုံးပြင်နေတယ်၆၀ပြည့်ကမူရင်းချက်တယ်
高高松啊，乌鸦飞来，一样有的，乌鸦飞来，乌鸦飘过来，变成没听见吗？谁搞路没有？大伙儿，高高松的听，高高松的听听听，高高松的咋个？大伟，好哩，高高松的。一句话的，对，你咋个要不要买？那叫妈妈妈咪，到时候呢，爷爷也做公益。现在什么，像这些的毛了，哈哈哟，阿个地方爷爷，哈哈，阿个。啊，对。像这困难过，那叫妈。哪里红萝卜？这样用嘛？对呀的，就是那个，哎，叫做困难一下，脾气嘛。那个，叫做困难个，发表来多少？啊，表不就不就？三两嘛，咱们上。这样用我，那怎样用？我没嘛了，啥没不？三名不如三名不要什么有的，偏在这里我别别，别爸妈们不要人多么别别的，别在那就要公平的东西，看着，三人嘛咱就找了，第二就我这个呀，对的，不能不要别别，小三弟，小三妹，小三幺，小三妹，小三娃，小三小弟哪里，俺们表妈常说过的。五一天就这样定，然后五一天呢，就这样定呢，五一我定，五一天是我定，今年的沙包，当年要沙来过了，反正我们都一定要先定。那一定哪里？乔乔姑娘，我们沙来没到，天桥不要紧，一沙来没到，沙桥不接大的。八位全数的，一撒脚果，还数几的度，也是呢，年的度，过来年的度，八位全数的度，还数的度，那也是没搞过，要搞拍片子嘛。他得罪毛多，都发表就在那里发毛泡。我们别的那地方呢，多搞毛里呢，解决搞毛里有别的他都安了清嘛，清的搞毛里毛，咱们对，那个搞毛里啊，都来那么些伢佬阿伯的，那都啊也比较清的。我得到咱们队，我们那随便便的啥衣，阿哥的，你们阿龙啊，阿哥还没听，阿哥听到你们，我在那龙宝见了的，那你就叫每个人一个的，没得，妈，这妈的，妈的我，吃的啥衣啊？他不会讲的，他妈你陪我去啊！啥意思？你记得？喏，姑娘话在耳朵里，你咋都不啥意思？来兄弟们，把我给你骗！我每个来电来的，俺家看的每个来的，都是刚来的呀，很敏感，那边。我没理解，嘿，年龙啊，不没嘛，年龙的，没理解我家呀，我特别巴理的，你可没理的呀，谁要当的？那咱那边谁能来家？你俺家来得会，没得进来，多的也是来人，不来龙的啊，你看你俺来的，你看你得会。见那么点呢，哎，那我变味了，不要跑去，喏，
စီအရောကရဲမွေးနဲ့တက်တယ်မတွေ့ဘူးလားအမှုစစ်မလာတော့ဘူးစီအရောကရဲမွေးနဲ့တက်တယ်တွေ့တယ်သူလည်းအဲ့မှာကိုတည်တယ်လို့ပြောတဲ့လူပြင်ပြလို့ရအဲ့ဒီမှာပြဿနာတစ်ခုကအဲ့ဒီလိုအဆင်မရောက်သေးဘူးဒီစရမ်းမကောင်တရားရုံးကိုပြင်ပြတော့ဒီဘက်ကပြင်ပြတယ်တကယ်ရမ်းပြည့်လက်ခံပေးပါဒီဘက်က objection ကန့်ွက်တယ်လက်မခံသေးပါဘူးအဲ့ဒီစာချုပ်ကြီးကအတူကြီးပါလက်မတရားလည်းအတူတွေပါဟန်ဆောင်ချုပ်ထားပါတယ်လို့အငင်းပွားတယ်အဲ့လိုအငင်းပွားရင်ဘုရားကျမ်းဒီတော့ chain ပါတယ်ခေါင်းဘုရားခေါင်းဘုရားရှိတဲ့ဒီရောက်ချန်တော်မူရှိစက်ဒီမာတာစာသမီးနာ396 94ဝယ်နေမှန်ဘုရားကျမ်းနဲ့တော်ကြိုင်ပါနှစ်1981မြန်မာနိုင်ငံတရားစီရင်ချုပ်စာမျက်နှာ94အဲ့ဒီကဆုံးဖြတ်ချက်လေးကိုအလွတ်ကျက်တယ်နော်ခေါင်းထဲကိုရောက်လို့မဲ့အလွတ်ကျက်မဲ့သိသိချာချာမှတ်ကားမဲ့ apply အသုံးချနော်ခဏလေးနားတော့မှကလေးရပြန်ကြည့်ချက်နဲ့ဆိုနေကြအောင်ပြန်တစ်ဆက်လေးလေးတော့ပြောင်းကြည့်ဟုတ်ကဲ့အားလုံးအေးဆုံးနားတော့နော်သတိကံကျင်းတစ်ဖက်ကကန့်ကွက်သတိကငင်းတယ်ကျွန်တော်လည်းမဟုတ်ဆိုရင်အားလေးဥဒ္ဒကြံလေးတော်ကြံပါသည်စီရင်တော့ကိုအလွတ်ချက်ဆင်းနဲ့လိုက်ပြောကြည့်မယ်နောက်တစ်ခေါက်ပြောပြပေးမယ်နောက်တစ်ခေါက်ထပ်ပြောပြပေးမယ်နောက်တော့လို့ဆိုမြင်ရမယ်ဘူးလားမှန်ပါတယ်ဆရာမသာသူစောင်းနော်ဒါဆရာမသာသူစောင်းသူ့တရားရုံးပြင်တော့တရားရုံးကတော့တည်ခံကကြီးပြည့်လက်ခံတယ်ไอ้สารมดาตะติกันกาลีโลลักษณ์ยုံเนี่ยตะติกันไม่วินอโลโลตะติกันไม่วินมูหาน้องเลยตะติกันเอาไปบ้างมาชาซาบบ้านเนาะครูตะติเปลี่ยนตาวนยะตะติทียาปะกะนายมดาတကယ်ပြန်ပြောပြမယ်စိတ်ပြရဲဆိုကြည့်နောက်တစ်ခေါက်ကြောင့်မှာအတန်လေးထွက်ဆိုကြည့်နောက်ကကြတော့အတန်ပြဲရောအောင်ဟုတ်ပြီနော်စာဒံအမတ်သာဒဇောင်းကိုအဲ့ဒါရောစာဒံအမတ်သာဒဇောင်းကိုအဲ့ဒါရောစာဒံအမတ်သာဒဇောင်းကိုတရားရုံးကတတိကံကြည့်လက္ခဏာယုံမြတ်ခင်တရားယုံကတတိယဤလက္ခဏာယုံမြတ်ခင်ဘာရမသာသောသာယံသာသောတရားယုံကတတိယဤလက္ခဏာယုံမြတ်ခင်ဒီကြီးနေတော့ဝင်တော့သာသမသာသောကိုတရားယုံကတတိယအလုံးလျောတတိယဘုံရင်အလုံးလျောတတိယဘုံရင်69ရတတိယအဲဒီပုံမှာ69ရတတိတိရှာပြတ်တာနိုင်မပြတ်တာနိုင်မဂါလီတတိယဘုံရင်ဖြစ်သည်ဘာရမသာသောသာသာတရားယုံမှာတရားယုံမှာဒီတရားယုံမှာဒီ
ာတစ်ခေါက်နှစ်ခေါက်သုံးခေါက်နော်စာတမ်းတော်ဆောင်ကိုတရားရုံးကတည်ငြိမ်ခြင်းဖြင့်ငကံလိုက်ုံမြဖြင့်ထိုစာတမ်းမှတ်သားသည်အလိုအပြောက်တည်ငြိမ်ဘဝမှာတည်ငြိမ်အမှုရိပုံမှာဆောက်ဆက်ခုနည်းရတည်ငြိမ်ခြင်းရှာပြတ်တာနိုင်မှာတာဝီတည်ငြိမ်ဝိညာဉ်ဖြစ်သည်ကျွန်တော်ပြောနေစာတမ်းမှတ်သားဆောင်ကိုတရားရုံးမှာတည်ငြိမ်ဖြင့်ငကံလိုက်ုံမြဖြင့်ဘုရားရှင်ရဲ့အလိုလိုရာသတိရမူရီမှာတတိယအပြုတော်မှာသာသနာ့ကိုရာတတိယရှင်ရဲ့အနာနာပါလေတတိယဝိညာဉ်ဖြစ်သည်ဘုရားပြောလေဥတာချင်းဥတာချင်းတတိယတိုင်းမှာနေဟာဘုရားရှင်ရဲ့ဖြစ်မဟာသာသာဘုရားရှင်အလိုရောပြောဥတာဥတာပါတော်တော့အဲ့တော့ဒီဘုရားသာမာနေတော်တိုင်းဟာဝေါ်ရာရှိစေတိမာသာသာသာဘုရားနေโอเคเนาะရအောင်လို့အဲ့ဒါမျိုးကြတော့အလွတ်ကျက်လို့ပြောနေဒီတက်တဲ့အမှုတွေမကျက်နဲ့เนาะကျက်မနေသိဖို့ပဲလို့ဘယ်လိုအသုံးချလဲဒါပဲအဲ့တော့ဒီနေ့ဆရာတင်တော့အားသာဒါတော့မှအချင်းအခိုးခံလိုက်ရတယ်နော်အဲ့တော့နောက်တစ်ပတ်ကိုဒီတဲ့ဒီတဲ့ပူတဲ့သက်စီဖတ်လာကြတော့ကျားဆောင်ရွက်အကျဉ်းနေပြီးသားလေနောက်ပြီးတော့ခရင်တရားယုံနေနော်ခရင်ခွဲလာတယ်ကိုကျားဆောင်ရွက်ကြီးထုတ်ပေးတယ်လူချင်းသူမြည်စုဖို့မဆိုမိတ်သူကူးပြီးတော့ပေးပါနော်ရေတော့သင်္ကန်းသားတွေဘင်းရတယ်တောင်းယူပါကျားပေးပါဝန်ကန်ချက်ဒီကစ်နော်ဒီဒီနော်တော့ဒါရေးတယ်ပါလို့ဘာမှမဖြစ်ပေါ်ပြီးရတော့နေဒီဒီဟုတ်တယ်ငါမသိဘူးလောဒီကကျတဲ့ကအဲဦးဒီပုံမှာ၁၆ကျောင်းကြီးအခုနဲ့ပတ်သက်ပြီးတော့ဟောမှန်ရောဝန်ခံတဲ့ချက်တို့ဝန်ခံချက်လို့ခေါ်တယ်ပမာဆက်ရှိသူကိုယ်လည်းမကောင်းသူရဲ့အတိအလေးလွှဲရတဲ့သူတဆင်းသဘောတည်းရောက်တဲ့သူအဲ့လွှဲရတဲ့သူရဲ့ဝိကံချက်ဟာလဲသူဝိကံတော်နဲ့အတူတူပဲဒါစာဖတ်နေရတာပဲနော်ရတယ်ဟုတ်ပါနားမလဲဆရာဦးမေးနော်ဟိုတော့တရားရုံးနေမှာအခက်အခဲရှိတယ်ကျောက်တလူနဲ့လက်မေးဘာလို့ဘာလို့အကုန်ကူညီပေးမယ်နော်အစိုးရချင်းတော့အကုန်ကူညီပေးမယ်အနောက်ကြည့်မယ်ဒါကသတိရအဲဦးတွေပုံမှန်ဆက်ခွန်ကိုရင်ဝေခန္ဓာဆက်ရှိကိုယ်တည်းကဝေခန္ဓာအတိအလင်းသဘောတရားပြီးညွန်ပြတဲ့လူရဲ့ဝေခန္ဓာငါမြည်တကောင်ရောင်းမယ်ငါမြည်ကောင်းမကောင်းသူ့သာမေးကြည့်တော့ဒါအတိအလင်းตัวนี่မကောင်းဘူးဆိုအမြင်မကောင်းဘူးตัวนี่တော့အမြင်ကောင်းတယ်ဆိုရင်ကောင်းတယ်သူရဲ့လွှဲချင်းခံရသူရဲ့ဝေခံချက်ကဝေခံခြင်းပဲဖြစ်တယ်
နောက်တစ်ခုကအတိအလင်းဝင့်ခံတယ်ကေမမှုတွေမှာအစိုးရပြင်လိုက်ဒီဘက်ကစိုးလုံးမှာပါရဲ့ချက်တွေအားလုံးမှတ်ပါစီအတိအလင်းဝင့်ခံတယ်ဝင့်ခံရင်အမိုင်းစနေရှားရှားလာဝန်ခံဒီဂရီဝန်ခံဒီဂရီချမှတ်နိုင်တယ်ဒါနဲ့မရင်းနဲ့လေမရင်းနဲ့လေဒီမှာအကုန်ရေးပြသားတယ်လေရေးပြသားတယ်လေတော့ရေးပြသားပြီသားတော့တော့ဒါကသဘောတရားဒီမှာကျွန်တော်တွေအမိတ်ရှိနီးသုံးအမိတ်ရှိနီးလေညီနီးကြည်ကြကြညီစေဝင်ရန်ကြောင်းမင်းရဝိလေကြောင်းမင်းရအဲ့ဒီလိုဝိလေကြောင်းပါမင်းအမေရှိနေပါဝိကံတေလို့ဖြစ်ပါ့။ဒါနဲ့တော့တတိကြပါနောက်တရားစာတလုံးအလွယ်တကူဘာမှမပြောပါနဲ့။ပြန်နောက်တစ်စီဒါကအချာနီလို့လို့အတိလာဦးဆရာအနောက်ကချာဆရာတော်ပြမကပြီးသေးပြီသူကပြန်ရင်းနဲ့ဆက်လာပြနောက်ဒါကအချာကြီးဝန်ခံတာပထမဦးဆုံးကပုံမှန်ပြောလေပါရောင်းတင်ပြီးပြီ။ပြောပလောက်လေ။မဲဆက်တယ်။အမိုက်မဲဆက်တယ်။အမိုက်အမိုက်ကြီးမိဒစေနေအဲ့ပါ။အမှုတဲ့တိုးကြီးအမှုတဲ့ကြော်ကြီးသူ့ပြောင်းမြတ်ကအမိုက်ဒစေနေနေ။ဒါလည်းမဲ့ကြီးရဲ့ဤချက်ကအမှုတွေရောက်လာရင်တရားသူကြီးကအမှုမစစ်စေးမီအမိတ်တစ်ဆယ်နိတိယမင်းမြတ်ခွင့်ချီမင်းတို့ဝေခံရက်ကိုမှတ်သားထားနိုင်အမိတ်တစ်ဆယ်နိတိယတရားရုံးမှာဝေခံခြင်းနောက်တစ်ခုကပါလေမေးရမယ်မေးတော့မှအမိုင်းစက်တည်းရည်စင်ရဖြစ်ရအဲ့ဒီမှာဝေခံချက်ပါလာပြီအမိုင်းစက်တည်းရည်စင်ရဝေခံနောက်တစ်ခုအကြောင်းသာသာသာကြောင်ကြတာပြေဖို့ပြီးတော့စာတန်းမှသားကိုသဝိကတိုင်းကဒါကဝေခံချက်ရယူတာဒီစာချုပ်မှန်ကိုဝေခံလာညင်းမလားဒါမေးတာကြမ်းကြင်ပြီးဖြေရတော့မှအသေးစိတ်ပြောမယ်သွားအကြောင်းကြရင်ကိုယ့်ရဲ့အပြစ်မှအကြောင်းကြချောင်းရဲ့အပြစ်မှဖြေတော့ပြန်ရောဟာကျေးဇူးတဲ့နည်းဖြေဒါရင်ပြောရင်ထပြန်ညီလုံးလေးမပြောတော့နော်လို့စာပြေချော့ပြီးပြေတာကြောင်းမကြောင်းဘူးတော့ဘုရားကျက်နောက်တစ်ခုတသည်ထွတ်ဆုံးပြောဝေခဏညင်းကျက်ထုတ်တဲ့ညီအမိတ်ဆက်လေးညီဆုံးပါရှိတုံးကျက်အမှုသည်များကိုယ်စလဲများရှင့်ညီများသူတို့ရဲ့ဝေခံချက်တွေအစိုးရခြေတော်မှာပါတဲ့ဝေခံချက်တွေစာတမ်းမှာမှာပါတဲ့ဝေခံချက်တွေအဲ့ဒါကြီးအမိုက်ဆက်လေးဒီတော့ဝေခံတာနောက်ဆုံးတစ်ခုကတော့ဘုရားချင်းရဲ့ကဲငါတို့ပြင်းရင်းကြပါဝေခံရဲ့နင်းပေးမလားပြင်းမယ်နင်းကျော်ခွဲယူမယ်ယူမယ်အဲ့လိုသဘောတူဝေခံတာ
เนาะดังนี้วิกันเจเนปัสสะเกยานะปัสสะโลเปมาโกจะพะมาโลคุณะเตยเวเตยเวเตยเวนี่สายะเกะรอบโยมปุ๊บมาเนี่ยก็ยิบได้ตะตะโลเนาะอวนโลปุ๊บนี่ดาบีเยถ้าบาနောက်တစ်ဘက်ကိုလည်းတသိကံကျန်တဲ့ပုံမှန်သင်ဘာဒီနေ့သင်တာနားလည်လားနားလည်ပါရဲ့လိုက်ဆိုအမနာနော်ကဲကျောင်းစုပြရအောင်ဘုလိုမားလာတဲ့ကြာဘုရေပညာလာရောက်သင်ယူကြတဲ့သင်တဲ့သူသင်တန်းသားများဘုရေဘုဒ္ဓပြည့်စုံကြပါစေဘေးရန်ကျန်ပါစေသင်တန်းသားများမြင်တော်ပါမြင်ပါပါဆရာကျေးဇူးပါတယ်